ဆာလံချံအခန်းကြီး31အငယ်1မှ4အိုးထာဝရဖျားကိုရောကိုအကျွန်ုပ်ခိုးလုံးမှန်၏ရှက်ကြောက်ခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်ကိုကယ်နှုတ်တော်မူပါအကျွန်ုပ်ဘက်သို့နားတော်ကိုလှည့်၍အလင်းမြန်ကယ်နှုတ်တော်မူပါကိုရောသည်အကျွန်ုပ်၌ခိုင်ခံသောကြောင့်အကျွန်ုပ်လုံခြုံရာရဲရိုက်ဖြစ်တော်မူပါအကယ်စင်စစ်အကျွန်ုပ်၏ကြောင့်အကျွန်ုပ်၏ရဲလိုက်ကကိုရောပေသည်နာမတော်အဖို့လုံငါအကျွန်ုပ်ကိုလမ်းပြ၍တွင်တင်ပဲ့ပြင်တော်မူပါကိုရောသည်အကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏ထို့ကြောင့်အကျွန်ုပ်ဖို့ဝှက်ထားသောကြော့ခွင်းတဲကအကျွန်ုပ်ကိုနှုတ်ယူတော်မူပါအငယ်ငါမရှစ်တစ္ဆာဆောင်တော်မူသောဖျားသခင်ထာဝရဖျားကိုယ်တော်ဒီအကျွန်ုပ်ကိုရွေးနှုတ်တော်မူသည်ဖြစ်၍အကျွန်ုပ်၏ဝိညာဉ်ကိုကိုရောလက်၌အပ်ပါ၏။မှုသာအနတ္တကိုစီးကပ်တော်သူတို့ကိုအကျွန်ုပ်သည်မုန်း၍သာဝရဖျားကိုခိုးလုံပါ၏။ဂ ्यु နာတော်ကြောင့်ဝမ်းသာရှင်လန်းခြင်းရှိပါလိမ့်မည်။ကိုရောဒီအကျွန်ုပ်ဆင်းရဲခြင်းကိုကြည်ရှု၍အကျွန်ုပ်၏ဝိညာဉ်တွေ့သောအမှုကိုတိမှတ်တော်မူ၏။အကျွန်ုပ်ကိုယန္တုလက်သို့မအပ်ပေကျေဝန်းတော်အရ၌နေရာချတော်မူ၏ခန်းငယ်9မှ73အိုးထာဝရဖျားအကျွန်ုပ်၌အမှုရောက်ပါပြီထို့ကြောင့်အကျွန်ုပ်ကိုတနာတော်မူပါပူပန်ခြင်းအားဖြင့်အကျွန်ုပ်မျက်စိစိတ်နှလုံးဝန်းတို့သည်ပြည့်ကြပါပြီအကျွန်ုပ်သည်ပူပန်ခြင်းရှိ၍အသက်ကာလကိုလွန်စေရပါ၏နှစ်စဉ်အတိုင်းညီးတွားလျက်နေရပါ၏ကိုယ်အပြစ်ကြောင့်အကျွန်ုပ်အားလျော်၍ရန်သူများကြောင့်အယိုးတို့သည်ဆွေးမြေ့ကြပါ၏အိမ်ဤချင်းတို့သည်အကျွန်ုပ်ကိုအထူးသဖြင့်ကဲ့ရဲ့ကြပါ၏အကျွမ်းဝင်သောသူများတို့သည်လည်းယွံကြပါ၏အိမ်ပြင်မှအကျွန်ုပ်ကိုတွေ့မြင်သောသူတို့သည်ရှောင်၍ပြေးကြပါ၏မအောင်မေသောအသေးကောင်ကဲ့သို့အကျွန်ုပ်ကိုမေ့လျော့ကြပါ၏အိုးချမ်းကဲ့သို့အကျွန်ုပ်ဖြစ်ပါ၏လူများကဲ့ရဲ့ပြည့်တင်ခြင်းကိုကြားရပါ၏ပဝန်းကျင်အရတု၌ကြောင်းမဲ့ဖွယ်သောအကြောင်းရှိပါ၏လူများတို့သည်အချင်းချင်းသင်းဖွဲ့လျက်အကျွန်ုပ်အသက်ကိုတတ်မိအကြောင်းကြံစီကြပါ၏အငယ်ဆလီမဆရှိတို့တော်လေသာရဖျားကိုရောကိုအကျွန်ုပ်ကိုးစားပါ၏ကိုရောသည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူသည်ဟုအကျွန်ုပ်လျှောက်ဆိုပါ၏အကျွန်ုပ်၌ဖြစ်လေသမျှသောအမှုအရာတို့ကိုကိုရောစီရင်ပိုင်တော်မူ၏ရန်သူတို့နှင့်နှင်းဆဲတတ်သောသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါမျက်နာတော်ဤအလင်းကိုကိုရောဤကြုံအပေါ်၌ထွန်းလင်းစေတော်မူပါဂုဏတော်ကြောင့်အကျွန်ုပ်ကိုကယ်တင်တော်မူပါအိုးထာဝရဖျားအကျွန်ုပ်သည်ကိုရောကိုဆုတောင်းပတနာပြုပါသည်ဖြစ်၍ရှက်ကြောက်ခြင်းမရှိပါစေနှင့်လူဆိုးတို့မူကားအရှက်ကွက်လျက်မရဏနိုင်ငံ၌တိတ်ဆိတ်စွာနေကြပါစေသောမာနထောင်လွှားခြင်းမထီမိတ်မြပြုခြင်းနှင့်တကားဖြောင့်မတ်သောသူတစ်ဖက်၌စော်ကားသောစကားကိုပြော၍မှုသာ၌ကျင်လည်သောနှုတ်တို့သည်တိတ်ဆိတ်စွာနေကြပါစေသောခန်းငယ်19မှ22ကိုယ်တော်ကိုချောင်းရုံတော်သူတို့အဖို့တူထားတော်မူ၍လူသားတို့ရှေ့မှကိုတော်ကိုခိုလုံတော်သူတို့အဖို့ပြုပြင်တော်မူသောသုကျေးဇူးတော်သည်အလွန်ကြီးလှပေ၏လူတို့ပြုတတ်သောပရိယေနှင့်ကင်းလွတ်စေခြင်းငှာကျင်းကိုတော်မူရန်အတွင်းရ၌ထိုသူတို့ကိုကွက်ထားတော်မူ၏ရန်တွေ့ခြင်းအတန်ကိုကွယ်ကာလျက်ဒဲတော်တွင်သူတို့ကိုစောင့်မတော်မူ၏သာရပြ၌မင်္ဂလာဖြစ်စေတည်းအကြောင်းမူကားခိုင်ခံသောမြို့၌အံ့ဘွယ်သောမေတ္တာဂုဏတော်ကိုအကျွန်ုပ်အားထင်ရှားပြတော်မူပြီးကျွန်ုပ်သည်ကိုရောဤမျက်နှာကိုရ၌ဆုံးရှုံးပါပြီဟုအကျွန်ုပ်တုံ့လှုပ်လျက်ဆိုမိတော်လေကိုရောကိုအဟိတောခာအကျွန်ုပ်ပြုသောပတ္ထနာစကားတန်ကိုကိုရောနားထောင်တော်မူတည်းငင်းနစနတုံးမှနစနလီသာဝရဖျားဤတန်ရှင်းသူအပေါင်းတို့သာဝရဖျားကိုချစ်ကြလော့သာဝရဖျားသည်တစ္ဆာရှိသောသူတို့ကိုစောင့်မတော်မူ၏မာနထောင်လွှားသောသူတို့ကအပြစ်များစွာ
ဆက်ပေးတော်မူသည်။သာရဘုရားကိုကိုးစားသောသူအပေါင်းတို့အာယူ၍ရဲရင်သောစိတ်နှလုံးရှိကြလော။